ကိုမှာပုံပုံကြီးရှင်းတယ်ပုံပုံကြီးကမေ့လိုက်မယ်ခုနလုံးဖြစ်ခုနလုံးကမေ့လိုက်မယ်အဲ့လိုပုံမှာเนาะတရားတော့စီးတုံးတုံးသွားဖို့အိမ်မက်တွေမက်ခဲ့ရတာပေါ့เนาะအဲ့ဒါလေးအကောင့်တွေပေါ်တာဟုတ်ကဲ့အာရှက်ခုကလည်းအမြင့်တန်ပိုင်းသူကတက်တန်နေပြီးတော့ရော့အရင်ချန်တဲ့ဖက်သူကတက်တန်နေဟိုကိုဖြူကလည်းသူပေါ့เนาะဒီရော့ပဲဒါပေမဲ့ရှက်ခုနဲ့ပုံစံမှာသူစူးသားကြမယ်ငါတို့တချင်းပု
အဲ့ဒါလေးကကျွန်တော်တို့ဒီအရင်တစ်ချိန်ပေါ့နော်ကျွန်တော်လည်းဟိုဖြုံးမြောင်မှာဖြစ်ခင်ပေါ့အာဂန်ဒီဆိုတဲ့နာမည်နဲ့တော့ကျွန်တော်တို့အခန်းချင်းလေးထဲမှာပဲအိမ်မက်တွေမက်ခဲ့ကြတာပေါ့ငါတို့ဘယ်သူပဲဖြစ်ဖြစ်အဖြစ်တဲ့သူကနေဥဆောင်ပြီးတော့ရှေ့ရရင်တွားကြီးပေါ့နော်ဒီအရာတွေကညီကိုတွေပေါ့နော်တယောက်တယောက်စီစီလုံးလုံးနဲ့ပေါ့နော်ဥမာကိုကိုပြီးဖြစ်နေကိုကိုပြီးတော
ဒီထက်လည်းကျွန်တော်တို့စူးစမ်းဖို့ရှိပါတယ်ဟုတ်ကဲ့ ဘလိုလဲဆိုတော့မတူတာလေးဖြစ်သွားတာပေါ့နော်အာဇက်ခုကလည်းအမြင့်တန်ပိုင်းသူကထက်တန်နေပြီးတော့ရော့အရန်ကျန်တဲ့ဘက်သူကထက်တန်နေအာကိုဖြိုးကလည်းဘယ်လိုပေါ့နော်ဒီရော့ပဲဒါပေမဲ့ဇက်ခုနဲ့ပုံစံမတူပြီးတော့ကျွန်တော်ကြတော့လည်းရော့အစ်စ်ကြီးတော့မဟုတ်ဘူးဒါပေမဲ့ဒီဖယ်မီလီတွေကပဲပေါ့နော်အဲ့လိုမျိုးဆိုတော့ကျွန်တော်ကအဲ့လိုမျိုးအေးပိုင်းကိုလိုက်ဖြစ်တာပေါ့ဒါပေမဲ
ကျွန်တော်ကတော့လောဘကြီးလို့ပြောမလားမသိဘူးเนาะဟိုကျင်းတဲ့တော်တော်မရှိဘူးအများအားကြိုးစားဖို့ပဲကျွန်တော်တို့ကတိုင်ပင်ကြတယ်အကုန်လုံးပေါ့เนาะငါတို့ဒီထက်ကြိုးစားကြမယ်ငါတို့ရဲ့ဟိုဘယ်လိုပြောမလဲကြိုးစားမှုတွေအားလုံးဒီထက်ပို့ပြီးတော့အများကြီးကြိုးစားဖို့လိုသေးတယ်ဆိုတော့ဘယ်တော့မှအားရတော့မရှိဘူးဒါပေမဲ့အရင်အားထက်ဆိုင်ပေါ့เนาะလွန်ခဲ့တဲ့နှစ်၃နှစ်ထက်ဆိုင်ပေါ့အများကြီးတ
ဟုတ်ကဲ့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 
Ane je ada jadi si dia bono. Dah macam malu eba, pobi lo kakek bare, cuaca ada bai ni maroli. Mana juga ano di bena siak kuri bono. Turuah cenderu ni sahino, mianai sini aja bare. So cenderu turuah luar de bai ni de, ti dene ti thai de bono di. Music bayi nama kita lumu ye bayi asal, no lumu ti thay dari timbia api de, letu ya api dalam kau, di zaka api dalam kau, no lumu le timbia api de, api dalam dekat kau niyim tu payah, no ni le de lumu eh, cina lu timbia api de, lumu cina lu senior junior lumu kue bene, lumu seyen eh, no lu, oh tak hanya cina lu lu baru jom le, oh luar de ma, kau ma memdi luar wah bayi ni si dah, no lumu le izun le kau lu bi de, pihon bi lama pay ma de, pihon sewa kau bi de, bo, eh tu le ที่อันนี้จริงๆเจ้าตัวจริงๆเบี้ยวจริงมาเลยเราดองว่านี่กูมีอ่ะเอ้ยเชื่อใจพี่เราดีใจไหมเสียตัวบุชีมาเลยดีเพราะอะไรวะเนาะแต่จีวาเลยที่บอกดีใจเสียตัวบุชีมาเลยนับเลยจริงๆตัวเช่นนี่เอลูมิวบอกกูน่าไปด้วยตัวเช่นจะเป็นลูกดอมไปด้วยกงล้องสาบีรอดูเยอะจ้าไปเลยกงล้องตัวบอดูมาไปเอลูพิจารณาไม่ได้หรอ Thank you.